စာရေးသူစန်းစဆာမရီရဲ့ဗဟုအမျိုးသားဖြစ်တည်မှုနှင့်မြမဇက်ကြောင့်ပြန်ပြောင်းသုံးသပ်ရဝဲဤစာအုပ်ကို Politics for Women မြန်မာမှာထုတ်ဝေတာဖြစ်ပါတယ်ဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်စာရေးသူနှင့်တကွာသက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်အပိုင်း1အမှားစာမြန်မာနိုင်ငံဟူသည်မြန်မာနိုင်ငံသည်တရားစာတပေါ်ကျွဲသည့်အလျောက်လူမျိုးလဲဆောင်လာသည်မြေချောင်းအလီလီတောင်တန်းအသွယ်သွယ်ရှိကပင်လယ်ပြင်နှင့်အနားသတ်ထားသောနိုင်ငံဖြစ်သည်သို့သောထိုမြေတွင်အေးချမ်းမှုကိုရှာမတွေ့နိုင်ပေနေ့စဉ်နှင့်အမျှတောက်လောင်နေသောစင်မီးနှင့်ငိုကြွေးတန်သည်သာနိုင်ငံ၏ပြရုပ်ဖြစ်ခဲ့ရသည်နိုင်ငံ၏ပဋိပက္ခများနှင့်နေဆတူဝါရုန်းကန်နေရသောစီရန်တွင်နှက်သောနိုင်ငံဖြစ်နေသည်မြန်မာနိုင်ငံ၏ပဋိပက္ခသည်အလွန်ရှုပ်ထွေးပြီးလူအဖွဲ့အစည်းအတွင်းအမြင့်ဆွဲပြည်တွယ်လျက်ရှိနေပြီဖြစ်ပါသည်လွတ်လပ်ငြိမ်းချမ်းသာရသောနိုင်ငံတစ်ခုဖြစ်ဖို့ရန်အတွက်ကမြန်မာနိုင်ငံ၏ပဋိပက္ခကိုရှုမြင်ပုံဖြည့်ရှိရန်နည်းလမ်းများချင်းကပ်ပုံများနှင့်မြန်မာနိုင်ငံ၏သမိုင်းပေါ်လက်ခံနားလည်ပုံများသည်နိုင်ငံ၏ဥဆောင်သူအားလုံးအကြားဘုံတူညီမှုရှိသောအခြေအနေတစ်ခုဖြစ်ရန်လိုအပ်ပါသည်မြန်မာစံကြောင်းများကိုပြန်လည်သုံးသပ်ရာတွင်ထိရှာလွယ်သောနိုင်ငံ၏ဖြစ်စဉ်များစွာရှိသလိုညီ၍မရနိုင်သောနိုင်ငံ၏စီးပွား၏လူမှု၏လဝကြီးအုံမှုများဖိနှိပ်မှုများအကြောင်းကိုထိန်ချံပြော၍မရနိုင်ပေလွတ်လပ်စွာရွေးချယ်ခွင့်မရခဲ့ကြသည့်တိုင်းသားများ၏ကံကြမ္မာသည်ကအလွန်မှောင်မိုက်ခဲ့ရပြီးတနိုင်ငံတည်းတွင်ပင်ပို၍ဆင့်နေသောလူမျိုးများစီရင်နှံပါသောလူမျိုးများပညာတတ်မြမှုနှိပ်ပါသောလူမျိုးများဖြင့်တွန်းပို့ခံခဲ့ရပြီးဆိုချိုးကိုတနိုင်ငံလုံးခံစားခဲ့ရသည်နိုင်ငံတော်ကိုပဋိပက္ခဘုံကြားမှဆွဲထုတ်လိုသူများအနေဖြင့်လက်ရည်ရပီသည်မှစပြီးတရက်မလတ်ရှိခဲ့သောပြည်တွင်းစစ်ကြီး၏ဖြစ်ပေါ်လာရသည့်အကြောင်းရင်းခံနှင့်မငြိမ့်သက်နိုင်သောနိုင်ငံရေးလက်ဟာချက်များကိုကြည်မြင်ရဲရန်မေခွန်းထုတ်ရဲရန်လိုအပ်ပါသည်ပြည်တွင်းစစ်ဖြစ်ခြင်းသည်နိုင်ငံရေး၏တမျိုးချဖြစ်စဉ်ကြီးတစ်ခုမဟုတ်ပေနိုင်ငံကောင်းဆောင်များကြားပြက်ခွက်ခဲ့သောနိုင်ငံ၏ဟာခွက်ကြီးပင်ဖြစ်သည်ပြည်သူအလုံးအပေါ်ကြောသားရင်သာမခွဲကြဘဲကာကွယ်ဆောင်ရှောက်ရမည်အစိုးရတည်တည်တာဝန်ပြက်ခွက်မှုပင်ဖြစ်သည်အလွန်ရှက်ဖွယ်ကောင်းသောနိုင်ငံ၏အတ္တကြီးမှုများပင်ဖြစ်သည်လက်ရှိနိုင်ငံ၏အခြေအနေသည်အာဏာရှင်စနစ်ဖိနှိပ်မှု၏ကြောက်စရာကောင်းသောအိမ်မဆိုများကိုမျက်ဝါးတင်တင်နှဖူးတွေတူးတွေကြုံနေရသောအမောင်ကာလဖြစ်သည်လူတို့၏နိုင်ငံ၏ပဋိပက္ခပေါ်နားလည်သိမြင်နိုင်စွာမြင့်တက်လာမှုကိုအခြေခံကနှစ်80ကျော်တောင်လောင်ခဲ့သောပြည်တွင်းစစ်နှင့်စစ်တပ်၏နိုင်ငံ၏နေချဲမှုကိုဖြစ်စေသည့်လူမျိုးကြီးဝါဒဖိုဝါဒတပီတောင်စနစ်ကိုမြေလံအမြင့်နှုတ်ချိန်တံမီဖြစ်ပါသည်မြမမြေသည်အမျိုးသားတန်းတူညီမျှမှုအပါအဝင်လူအခွင့်အရေးမရှိမှုကြောင့်ဖြစ်ပေါ်လာရသောတော်လှန်မှုအဆက်ဆက်အတွက်စစ်တလင်းဖြစ်ခဲ့ရသည်ရန်ငွေများညှိနှိုင်းနိုင်ဖို့အချိန်ကျနေပြီဖြစ်ပါသည်မြန်မာနိုင်ငံသည် Federal Democracy စနစ်ထွန်းကားရန်အလွန်တရာလိုအပ်နေပါပြီမြို့သားလူထုပေါင်းစုံနေသောယဉ်ကျေးမှုဘာသာစကား၊ကွဲပြားသောလူထုတစ်ခုလုံး၏နယ်မြေဖြစ်ဖို့ရန်အချိန်တန်နေပါပြီတမ်းပြည်ဟူသည်တူဦးတယောက်လူမျိုးတစ်ခုတည်းဤဇာတိချက်ကြွေမဟုတ်ပေတမ်းပြည်အတွင်းရှေးကာလကပင်နေထိုင်ခဲ့ကြသည့်ပြည်သူတစ်ရက်လုံး၏နယ်မြေပင်ဖြစ်သည်ထို့ကြောင့်မြူသားလူထုအလုံးအတွက်အကျုံးဝင်မီနိုင်ငံရေးစနစ်ကိုဖော်ဆောင်ရမှာနိုင်ငံကောင်းဆောင်များနှင့်မြူသားလူထုတရက်လုံး၏တာဝန်ပင်ဖြစ်သည်ဗဟုအမျိုးသားဖက်ဒရယ်စနစ်သည်တိုင်းပြည်တည်ဆောက်ရေးအတွက်လိလာသင့်သောအရေးကြီးသည့်စနစ်တစ်ခုပင်ဖြစ်ပါသည်အေဒီတာစကားဦးရှနီမြန်မာနိုင်ငံသည်အရေးပါသောလမ်းစုံလမ်းခွာတစ်ခုသို့ရောက်ရှိနေပါသည်ရွေးဥတော်လန်ရေးသည်စစ်အာဏာရှင်စနစ်ကိုတိုက်ဖျက်ချသည့်နေ့တွင်မြို့သားတန်းတူရေးအတွက်ခုခံတော်လန်ရာမှစတင်ခဲ့ရသည့်နှစ်80ကျော်တိုက်လာရသောပြည်တွင်းစစ်ပွဲများကိုတပါးတဲ့ဆုံးသက်ငြိမ်းချမ်းစီနာမည်လမ်းကိုပါရှာဖွေကြရမည်ဟုကြွေးကြော်သည့်အတံများလည်းကြားနေရပြီဖြစ်ပါသည်ယခုကာလသည်ခေတ်စနစ်ရင်ကျေးမှုနှင့်နိုင်ငံရေးနားလည်မှုအခန်းသင့်ပွင့်လာနိုင်မည်ကာလတစ်ခုအမှန်ပင်ရောက်ချေပြီမြန်မာနိုင်ငံတွင်ပညာရေးကိုစစ်အာဏာရှင်များက
Nhi kà la mía zwa bai bian da si kè jin cha, bian nha yá sa yá nhìn khong sui nè mù mía, e kè rè mì dì bè mía a kè tè phì kè di, bì tù bian nha yi a nè kè yá di gu gà nhìn si a mè si bè, chò bian sè tè nè, nà ngè yi tà mà mìu mìu yi a lù yá, o hà rà mía gu, lù tà lù bian lè tòng suè chè nù cha, sà gà lòng tù tù bèo di dài, nà lè mù a nè mè tù mù phì a bian di, chò tè rè mà, bà tà sà gà nè lù mìu sòng lì kè bèo mù gu tè tù yin lì di yi kà, နိုင်ငံ၏အယူအမြင်များအကြားဆက်သွယ်ရေးကိုများစွာအနောက်ရှက်ဖြစ်လျော်သည်ထို့ကြောင့်လည်းအမြင်လွဲရအထင်လွဲရသဘောတူပြီးမှမျက်နာတွေ့ပြတ်ကြရလျော်သည်ရှိခုဘဟုမြို့သားဖြစ်သည့်မိုးနှင့်မြမစံကြောင့်ပြန်ပြောင်းတုံးတက်ရာဝယ်စာအုပ်တွင်မြန်မာနိုင်ငံ၏နိုင်ငံရေးလောကတွင်တုံးဆွဲမှုရှုထောင့်မတူတတ်သောဝေါ်ဟာရများမှအရေးကြီးသည့်အကြောင်းအရာများကိုဆွေးနှုတ်ဆွေးနွေးထားပါသည်အခန်း၁တွင် နီတန်အားဖြင့်မြမနိုင်ငံ၏ရေးစီးချောင်းကိုအကျဉ်းဆွေးနွေးထားပါသည်အခန်း၂တွင်မာယွန်းတက်သောဝေါ်ဟာရများနှင့်မြမနိုင်ငံရှိအမျိုးသားလူကြိုးတို့၏တစ်ခုတည်းမဟုတ်ပုံကိုအခြားနိုင်ငံများ၏ဖြစ်ရပ်နမူနာများနှင့်ဆွေးနွေးထားကဘဟုအမျိုးသားဖက်ဒရယ်စနစ်ကိုဆွေးနွေးရန်အခြေခံဖြစ်ဖတ်ရှုနိုင်သည့်အခန်း၃တွင်မူရင်ကျေးမှု၏နိုင်ငံရေးပေါ်တက်ရောက်ပုံဘဟုရင်ကျေးမှုပါရကြောင့်နှင့်အုပ်စု
ဖြစ်ပါသည်အခန်းလေးတွင်ကိုကျမကိုဖန်တီးခွင့်ကိုရင်းသမိုင်းနှင့်တကားချက်ထွင်ဆွေးနွေးထားပြီးနိုင်ငံတကာတွင်သုံးစွဲကြသည့်မူဘောင်များကိုပါလိလာနိုင်ရန်ထည့်သွင်းထားပါသည်အခန်း၅တွင်မူဗဟုအမျိုးသားဖက်ဒရယ်စနစ်အကြောင်းဆွေးနွေးရာအတူစုသည့် Coming Together Federalism ပြည်ထောင်စုစနစ်ကိုဗဟုပြုထားပါသည်အခန်း၆မှာမူမြန်မာနိုင်ငံအတွက်စဉ်စားချက်များကိုထပ်ပေါင်းချက်ထွင်နိုင်စေရန်ရည်ရွယ်ထားပါသည်မြန်မာနိုင်ငံ၏နာဂတ်ပြည်ထောင်စုပုံဖော်သည့်ခရီးတွင်မြို့သားလူထုချင်းချင်းကြားနိုင်ငံရေးနှင့်ပတ်သက်ပြီးရှင်းလင်းပြတ်သားသောနားလည်မှုများလိုအပ်သည်ကိုညည်း၍မရနိုင်ပေ။ယခုစာအုပ်ငယ်ကိုဖတ်ရှုပြီးသည့်အခါမြန်မာနိုင်ငံတွင်တမိုင်းယဉ်ကျေးမှုဆက်သွယ်မှုအမိတဟဲပြုမှုမတူညီကြသောမြို့သားလူထုများစွာရှိသည်ကို၎င်းထိုမြို့သားလူထုများ၏စုပေါင်းတည်ထောင်သောနိုင်ငံသည်ပြည်ထောင်စုစနစ် Coming Together System ဖြစ်မည်လောစုစည်းချုပ်ကိုင်ထားသောစနစ် Holding Together System ဖြစ်မည်လောမြို့သားလူထုများသည်ဒန်းတူညီသောအမျိုးသားလူထု Equal Nations များဖြစ်ကြမည်လောသို့မဟုတ်အတွင်းဖက်ကလူနည်းစုလူထု Internal Nations များဘဝသို့ရောက်သွားကြမည်လောဖရယူနစ်များတည်ထောင်သည့်အခါယူနစ်တို့၏အုပ်ချုပ်မှုများသည်စုပေါင်းအုပ်ချုပ်မှုနှင့်ဒန်းတူညီမျှအာဏာရှိကြမည်လောဘိုးအစိုးရ၏လက်ဝေခံအစိုးရများသာဖြစ်ကြမည်လောအစရှိသည့်မိခွန်းများအတွက်အတွေးအဆများရရှိနိုင်ရန်လဲကြည့်ရပါသည်ယခုစာဖြင့်မြန်မာနိုင်ငံ၏ရှင်းရခက်သည့်ပဋိပက္ခအတွင်ဆက်သွယ်ပြောဆိုရာလွယ်ကူစေရန်ဝေါ်ဟာရနှင့်ယူဆအချို့ကိုရွေးချယ်ဆွေးနွေးပြီးတကန်းတကန်းနာမှအထောက်အကူပြုရန်ရည်ရွယ်ရင်းဖြစ်ပါသည်Politics for Women မြန်မာကိုလည်းယခုစာအုပ်ထုတ်ဝေမှုအတွက်ကျေးဇူးအထူးတင်ရှိအပ်ပါသည်မမေနောင်အပါဝင်ယခုစာအုပ်ကိုကူညီ၍အချောဖက်ပေးသူအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါသည်စာရေးသူ2024ခု March 15ရက်အခန်း1ဏိဒံပြည်ထောင်စုမြန်မာနိုင်ငံတော်သည်လူမျိုးအစုံနှင့်ဖွဲ့စည်းထားသောနိုင်ငံဖြစ်သည်လူမျိုးစုံဟုဆိုပါလျင်မြန်မာတို့အမြင်တွင်လူမျိုးစုအများအပြားဟုနားလည်လိုက်ကြသည်လူမျိုးစုပေါင်း100ကျော်ဘာသာစကားနှင့်ဒေသအတန်ပေါင်း100ကျော်ဖြင့်ဖွဲ့စည်းထားသည်ဟုနားလည်လိုက်ကြသည်တို့ရတွင်မြန်မာနိုင်ငံတွင်မျိုးရိုးရဆင်းသက်လာသည့်လူမျိုးစုငယ်များအများအပြားရှိုံမျှသာမဟုတ်သလိုနိုင်ငံရေးရစုဖွဲ့ခဲ့သည့်တမိုင်ကင်းမဲ့သည်လည်းမဟုတ်ချေထိုလူမျိုးစုများသည်လူမျိုးများအဖြစ်စုဖွဲ့ခဲ့ကြသည့်တမိုင်းများအထင်ရှားရှိပါသည်လက်ရှိခေတ်မြန်မာစကားတွင်လူမျိုးစုလူမျိုးမျိုးသားလူထုတိုင်းရင်းသားစသောအသုံးနှုန်းဝေါ်ဟာရများကိုဖက်လဲ၍ရသည်နှင့်သုံးနှုန်းနေကြတော်လဲအမှန်ကစကားလုံးများ၏အ내အတိတ်ပဲမတူပါချေမြန်မာနိုင်ငံရှိလူမျိုးလူထုများသည်တိုင်းနိုင်ငံများဖြင့်၎င်းယဉ်ကျေးမှုရှင်တို့သည့်လူမျိုးစုများအကြားမာမိတ်များဖြင့်၎င်းစုဖွဲ့ကနေထိုင်ခဲ့ကြသည့်အစဉ်အလာများရှိခဲ့သလိုတီးခြားဖြစ်သောဘာသာစကားနိုင်ငံရေးသမိုင်းစီးပွားရေးပုံစံကိုယ်ကွယ်ယုံကြည်မှုအမျက်တနိုးထားသောသက်ဆိုင်ရာရည်မြင်များအထင်ရှားရှိကြပါသည်ဂုံးမောင်မြမနိုင်ငံတော်တွင်မွန်နှင့်ရခိုင်တို့ကဗမာကိုလိုနီဖြစ်နေခဲ့သည်
တတိယအင်္ဂလိပ်မြန်မာစစ်ပွဲအပြီးတွင်မြန်မာနိုင်ငံကိုဗြိတိရှ်လက်အောက်သို့သွတ်သွင်းကြောင်းကြေညာပြီးသည့်အချိန်တွင်ပင်တပ်ဆိုင်ရာကချင်ရှမ်းဒေသတို့ကိုဗြိတိရှ်တို့အနေဖြင့်ဆက်လက်စ조사တိုက်ခိုက်သိမ်းပိုက်ခဲ့ရသည်ဗြိတိရှ်လက်အောက်တွင်မြန်မာသည်ကမ္ဘာစစ်ကြီးနှစ်ခုနှင့်ဂျပန်ဝေယမှုကိုခံခဲ့ရသလိုကရနီဒေသနှင့်ရှမ်းဒေသအချို့ဆိုလျှင်ထိုင်းနယ်နိမိတ်အတွင်းပါသွတ်သွင်းခံခဲ့ရပါသည်စစ်သားဦးရေတန်းတရာကျော်ဝင်ရောက်တိုက်ခိုက်ခဲ့သည်ဟုခန့်မှန်းရသောဒုတိယကမ္ဘာစစ်ကြီးကြောင့်ကမ္ဘာကြီးမီးဟုံဟုံတောက်နေကြရမှာ1945ခုနှစ်စက်တင်ဘာ2ရက်နေ့တွင်ဂျပန်လက်နက်ချသောစာချုပ်ကိုချုပ်ဆိုခြင်းဖြင့်ကမ္ဘာစစ်ကြီးအပြီးသတ်သွားခဲ့သည်အကျိုးဆက်အားဖြင့်1945ခုနှစ်မှ1960ခုနှစ်အတွင်းအာရှနှင့်အာဖရိကန်နိုင်ငံ30ကျော်ကိုပိုင်အုပ်ချုပ်ခွင့်သို့မဟုတ်လွတ်လပ်ရေးနိုင်ငံများအဖြစ်သို့ရရှိခဲ့ကြသည်အိန္ဒိယနှင့်ဗမာနိုင်ငံအားလည်းလွတ်လပ်ရေးပေးရန်ကြိုတင်၍ပင်သတ်မှတ်ထားပြီးသားဖြစ်ရာမည်သို့သောဂျာကာလာအစိုးရကိုဖွဲ့စည်းမည်ဆိုသည့်သဘောထားများအားဆွေးနွေးရန်တက်1949ခုနှစ်ဇန်နဝါရီလတွင်ဗိုလ်ချုပ်ဆန်းနှင့်ဖွဲ့သည့်လန်ဒန်သို့ရောက်ရှိပြီးမစ္စတာအက်ဒလီနှင့်တွေ့ဆုံဆွေးနွေးကာအောင်ဆန်းအက်ဒလီစာချုပ်ကိုချုပ်ဆိုခဲ့သည်စာချုပ်တွင်ဗိုလ်ချုပ်ဆန်းမှဒုတိယဥက္ကဋ္ဌဖြစ်ဆောင်ရွက်သောမြန်မာပြည်ဘီရင်ခန်း၏အလုံးအမှုဆောင်ကောင်စီသည်ကြားပြအစိုးရအဖြစ်အတိအမှတ်ပြုခြင်းခံရသလိုဗမာပြည်မနှင့်တောင်တန်းဒေသများကိုတပေါင်းနဲ့လွတ်လပ်ရေးပေးရန်အတွက်တောင်တန်းဒေသများဤဆန္ဒယူရန်လည်းသဘောတူကြသည်1949ခုနှစ်ဖေဖော်ဝါရီလ12ရက်နေ့တွင်ဗိုလ်ချုပ်ဆန်းခေါင်းဆောင်၍စာမောင်ကြီးဦးအောင်ဇန်ဝေဘိုခင်မောင်ကလေးတခင်ဝတင်တို့ပါဝင်သောဗမာကိုယ်စားလှယ်များဗြိတိရှ်တို့ဘက်မှဒိုမီနီယန်တွင်းဝင်ကလေးဘော့ထရမ်လီမစ္စတာလက်ဝတ်ဆွန်လေဒင်အမှုရှိသောအရာရှိကြီးများတောင်တန်းဒေသမင်းကြီးမစ္စတာစတီဗင်ဆန်ကရင်မျိုးသားစီယုံ KNU ဖွဲ့မှဖရိုဝီရီကျော်တထုံလှဖေးစောဆန်ကင်းနှင့်ဦးချစ်တီစသည်တို့သည်လဲချာစော်ဘွားပိုင်နယ်မှပန်လုံပင်လုံမြို့တွင်စုဝေးကတောင်တန်းမြေပြန့်အတူတွဲကလွတ်လပ်ရေးယူရန်မယူရန်အကြောင်းတို့ကိုဆွေးနွေးကြပြီးအတူတကွလွတ်လပ်ရေးရယူရန်သဘောမျှသည်ဖြစ်သောကြောင့်အာမခံချက်အနေဖြင့်အချက်၉ချက်ပါဝင်သောပင်လုံစာချုပ်ကိုချုပ်ဆိုကြသည်ပင်လုံစာချုပ်အကြောင်းပြောသောအခါစာချုပ်ပါချက်များစာချုပ်မချုပ်ခင်သဘောတူခဲ့သောအချက်များနှင့်ပင်လုံစာချုပ်၏ဝိညာဉ်တို့ကိုခွဲပြောရန်လိုပါသည်ပင်လုံစာချုပ်မချုပ်ခင်ဗိုလ်ချုပ်အောင်ဆန်းနှင့်ဒေသခံဖြစ်သည့်အုပ်ချုပ်ရေးခေါင်းဆောင်များအကြားထားရှိခဲ့သောသဘောတူညီချက်ဖြစ်သည့်အမျိုးသားတန်းတူရေးဆိုသည့်အချက်ကိုဗိုလ်ချုပ်အောင်ဆန်းလောက်ကျန်ခံရသည်နှင့်အတူမြန်မာတို့မေးပြလိုက်ကြဟန်တူသည်ဦးနုဦးကျော်ငြိမ်းနှင့်ဘိုနီဝင်းတို့အာဏာကစားဝဲများအကြားတိုင်းသားတို့၏တန်းတူရေးကိစ္စမှာလုံပါပါသွားခဲ့ရသည်မြန်မာနိုင်ငံတွင်လွတ်လပ်ရပြီးလပိုင်းအကြာတွင်ပင်ဗမာပြည်ကွန်မြူနတီပါတီတောက်ခိုးခဲ့သလိုလက်နက်ကိုင်လှုပ်ရှားမှုများကြီးထွားလာသည်လွတ်လပ်ရပြီး9လမြအကြာတွင်ပင်ဝင်ကြီးချုပ်ဦးနုဦးဆောင်မှုဖြင့်ဖက်စစ်ဆန့်ကျင်ရေးပြည်သူလွတ်လပ်ရေးဖားစပါလာတပ်များကရင်ဒီဒေသကိုကျူးကျော်လာခဲ့သည်ထိုကာလများမှစတင်ကမြန်မာနိုင်ငံတွင်ရှည်လျားလာသောတိုင်းသားတို့ခုခံတော်လှန်စစ်များပေါ်လာရကခေဆက်ဆက်စစ်အာဏာသိမ်းမှုများနဲ့အချိန်ချင်းဖြစ်ခဲ့ရသည်2012ခု2020ကြာကာလများသည့်အရက်သားတစ်ပိုင်းအစိုးရများကြောင့်မျောလင့်ချက်များရှိလာတော့လဲ2021ခုနှစ်ဖေဖော်ဝါရီလတရနေ့မှစစ်တပ်မှအာဏာထက်မှန်သိမ်းယူခဲ့သည်ဤကဲ့သို့သောနောက်ခံများရှိသည့်မြန်မာနိုင်ငံတွင်နိုင်ငံရေးလှိလာသူများသည့်ပတ်စုံတောင်းစုံမှရှုမြင်နိုင်ရန်လိုအပ်ပါသည်မတူညီသောမျိုးသားလူထုများ၏စုဖွဲ့မှုနှင့်သွေးခွဲခံရသည့်ဇာတ်ကြောင်များများပြားသောလူမျိုးစုတို့၏တမိုင်းနှင့်ယဉ်ကျေးမှုဖိနှိပ်ခံခဲ့ရသည့်အုပ်စုတည်တည်၏နာကျင်မှုထင်ရများကိုတရတေယူဆဒေါဂမက်တစ်ဇင်ကိုခြေခံသည့်ချင်းကပ်မှုဖြင့်နားလည်နိုင်မည်မဟုတ်ပါထိုရေးရာများကိုနားမလည်သောနိုင်ငံ၏ဥဆောင်မှုများကလည်းကောင်းကျိုးထက်ဆိုးကျိုးကိုဖျက်လာစေနိုင်သည့်အန္တရာယ်ရှိပါသည်ဗဟုအမျိုးသားဝါဒဗဟုယဉ်ကျေးမှုဝါဒနှင့်ဗဟုအမျိုးသားဖက်ရစနစ်ကိုလေ့လာခြင်းသည်မြန်မာနိုင်ငံအတွက်အလွန်အရေးကြီးပါသည်ဗမာများနှင့်ဗမာမဟုတ်သည့်အတိုင်းအတာလူမျိုးများကြားထိုးထက်ပုံမူကားကြည့်လျှင်နိုင်ငံတကာပညာရပ်ဆိုင်ရာလေ့လာသူများကြားတွင်ဘာသာစကားကွာဟမှုသည်အတော်ပင်ကြီးမားပြီးစကားလုံးအတုံးလုံးဝေါ်ဟာရတူပြီးဖွင့်ဆိုနားလည်ချက်တွင်ကွဲပြားစွာပြောဆိုနေကြခြင်းသည်နိုင်ငံရေးတည်ဆောက်ရေးအမြင်နှင့်အကြံပြုချက်များကိုလမ်းကြောင်းလွှဲမားစေနိုင်သလိုလက်တွေ့တရားမျှတမှုကိုမိတို့မိပုံရနိုင်တော်မည်နည်းဟူသည့်တန်တရာလည်းပုံမူကြီးထွားလာစေပါသည်။ဖော်ပြပါအယူအဆများသည့်တိုင်းပြည်၏အရေးကြီးဆုံးစိန်ခေါ်မှုများကိုဖြေရှင်းရန်နှင့်ပုံမူပါဝင်သောငြိမ်းချမ်းသောတာယာဝပြောသောအနာဂတ်ကိုတည်ဆောက်ရန်တော့ကျက်ဖြစ်နိုင်သည့်အတွက်အ
ထူအလေးပေးလေ့လာရန်လိုပါသည်ယခုစာရန်တွင်စကားလုံးများ၏အဓိပ္ပာယ်ဖွင့်ဆိုချက်များနှင့်မျိုးသားလူထုအမျိုးမျိုးတရှိပုံကိုဖော်ပြထားပါသည်ဗဟုယဉ်ကျေးမှုဝါဒနှင့်ဗဟုအမျိုးသားဖက်ဒရယ်စနစ်တို့ကိုအာရုံထားလေ့လာသည့်အခါမတူကွဲပြားသောအမျိုးသားဝိသေသရှိသည့်အုပ်စုများဖြင့်ဖွဲ့စည်းထားသောလူအဖွဲ့အစည်းများ၏ရှုပ်ထွေးသော dynamic များကိုထိုးထွင်းသိမြင်စေနိုင်သည့်နိုင်ငံများအနေဖြင့်နိုင်ငံ၏အဖွဲ့အစည်းတစ်ခုအတွင်းရှိအတ္တဘာဝသယုတ်တကံများဘာသာစကားများယဉ်ကျေးမှုများနှင့်ဓလေ့ထုံတမ်းများကိုစီမံခန့်ခွဲရန်စိန်ခေါ်မှုများကိုမိတို့စီမံခန့်ခွဲနိုင်မည်ဟုသည့်စဉ်စားချက်များကိုအထောက်အကူပြုနိုင်ပါလိမ့်မည်ထို့အပြင်မြန်မာနိုင်ငံရှိအတိုင်းသားလူမျိုးများ၏အခြေခံရပိုင်권ဖြစ်သလိုအခြေခံလူလားချက်ဖြစ်သောကိုယ်ကျမကိုဖန်တီး권ကိုယ်ပိုင်ပြဋ္ဌာန်း권သဘောတရားတို့ကိုလေ့လာနားလည်ခြင်းဖြင့်မြန်မာနိုင်ငံ၏တရားမျှတမှုဖော်ဆောင်နိုင်ရေးငြိမ်းချမ်းရေးနှင့်သာယာဝပြောရေးတို့အတွက်ချင်းကပ်သင့်သောနည်းလမ်းများကိုအပြေရှားရာတွင်နိုင်ငံရေးရနားလည်ရန်ကြိုးစားမှုများအားအတိုင်းအတာတစ်ခုထိထောက်ပံ့ကူညီနိုင်မည်ဖြစ်ပါသည်ထို့ပြင်မဟာပြူဟာချင်းကပ်မှုများပုံမိုးချေခံရေးတွေးတောစီစဉ်ရာ၌ကူညီနိုင်ရန်လည်းရည်ရွယ်ပါသည်အခန်းနှစ်ဘဟုအမျိုးသားလူထုဖြစ်တည်မှုနှင့်နိုင်ငံရေးတည်ဆောက်မှုခင်းဆက်ဆက်မြန်မာနိုင်ငံရေးတွင်ပြောလိကြားလိရှိသောအကြောင်းအရာများမှာလူမျိုးရေးမျိုးသားနိုင်ငံရေးစစ်မှန်သောပြည်ထောင်စုစိတ်ဓာတ်စသည်တို့ဖြစ်သည်ထိုစကားများကဘာကိုဆိုလိုပါသလဲဆိုတဲ့အနက်အဓိပ္ပာယ်ကိုနားလည်ရန်လိုအပ်ပါသည်ပြဿနာတစ်ခုကပြောနေသည့်သူများနှင့်ဝေဖန်နေသည့်သူအများစုအနေဖြင့်ပါစကားလုံးများ၏ဆိုလိုရင်းကိုအသေးစိတ်စဉ်းစားထားခြင်းနားလည်ထားခြင်းများကွာဟာချက်ရှိနေတတ်ကြခြင်းပင်ဖြစ်ပါသည်ကြားပါများ၍စကားကိုရနေကြတော့လဲအနှစ်သာရယူဆပုံတွင်ကွာဟာနေတတ်ကြပါသည်နိုင်ငံရေးနှင့်နိုင်ငံတော်နိုင်ငံရေးဟုမြန်မာလိုလွယ်လွယ်ခေါ်လိုက်တော်ညာလည်းနဲ့နိုင်ငံကြီးတစ်ခုတည်း၏အရေးကိုမဆိုလိုပေတဘာဝအားဖြင့်အာနာနှင့်ဩဇာမျိုးမျိုးကိုမိတို့စီမံခန့်ခွဲမည် exercise of power ကိုပုံဖော်ခြင်းများအလုံးကိုနိုင်ငံရေးဟုဆိုရနိုင်သည်အင်္ဂလိပ်စကားတွင် politics ဆိုသောအသုံးမူလရင်းမြစ်သည်လူထု၏နေစဉ်ဘဝကိုဆိုလိုတော်လဲလက်တွေ့တွင်မူနိုင်ငံရေးဆိုသည့်အသုံးနှုန်းကိုနိုင်ငံနှင့်မဆိုင်သောနေရာများနှင့်လူထုချင်းစီအတွက်ပါအသုံးပြုနေသည်လည်းရှိသည်မော်ဂန်တောင်2012နိုင်ငံရေးတွင်မျက်နှာစာနှစ်ခုရှိရာပထမမျက်နှာစာမှာအုတ်ချုပ်သူအုတ်ချုပ်ရေးနှင့်အုတ်ချုပ်ခံတို့ကြားရှိအစီအစဉ်နှင့်ဆက်သွယ်ချက်များကိုဖော်ပြပြီးဒုတိယမျက်နှာစာမှာအဆုံးသတ်မရှိကျယ်ပြန့်သောလူမှုရေးကိစ္စများတွင်အသုံးပြုသည့်ဂါလီ1983နိုင်ငံရေးကောင်းသူဟုပြောလိုက်ရင်စဉ်စားတွေးခေါ်နိုင်သူညှင်းခုန်နိုင်သူအပြောဆိုလိမ္မာသူအစီအစဉ်ချတတ်သူရန်မိုးနိုင်သူစသည်ဖြင့်လဲဆိုလိုသည်ယခုစာတမ်းတွင်မူနိုင်ငံရေးဟူသည်အစိုးရ၏အုပ်ချုပ်မှုပြည်သူ့ရေးရာပဋိပက္ခဖြေရှင်းခြင်းသဘောတူညီချက်များရယံညှိနှိုင်းခြင်းအရေးမြင့်များကိုမျှဝေခြင်းစသည်တို့ကိုရည်ညွှန်းခြင်းဖြစ်သည်နိုင်ငံရေးဟူသည်ကိုအမြင့်ကျယ်ကျယ်ဖြင့်အတိတ်ပဲဖွင့်ဆိုပါလျှင်လူတို့အနေဖြင့်သဘောတူနေထိုင်ကြသည့်ရေဘူးရစီမင်းများကိုချမှတ်ခြင်းထိမ့်သိမ်းခြင်းနှင့်ပြုပြင်ခြင်းများဟုဆိုနိုင်သည်ဟုဟေဝတ်ကဖွင့်ဆိုသည် Hayward 2013 David Easton ကမူနိုင်ငံရေးဟူသည်လူအတိုင်းဝိုင်းအတွင်တံပိုးထမှုများကိုဩဇာအာဏာဖြင့်ချမှတ်ခြင်းဟုဖွင့်ဆိုသည်လူတိုင်းတွင်ဖြစ်ချင်သည့်ဆန္ဒမဖြစ်ချင်သည့်ဆန္ဒများရှိကြသည်ဖြစ်ရာလူအတိုင်းဝိုင်းလည်ပတ်ရာတွင်ရှင်ပြန်မှုနှင့်ပဋိပက္ခသည်အမြဲပါလာရမည်သာဖြစ်သည်ထို့ကြောင့်နိုင်ငံရေးတွင်ပဋိပက္ခကိုရှောင်လွှဲမရပေဝါရန်အနေဖြင့်မူနိုင်ငံရေးသည်ပဋိပက္ခနှင့်အာနာဩဇာ၏ဆုံမှတ်ဟုဆိုသည်ဝါရန် 1999 မိုက်ကယ်လာဗာကမူတန့်စင်သောချင်းမစ်တာနှင့်ကြမ်းတမ်းသောစစ်ပွဲအကြတွင်နိုင်ငံရေးရှိသည်ဟုရှင်းလေသည်ဘန်ဒရာအိုက်2018နိုင်ငံရေးသမားတိုင်းသည်မိသည့်အာနာကိုမိတို့အသုံးပြုနိုင်၏အရေးကိုဖော်ဆောင်ကြရသည်နိုင်ငံရေးသည်မည်သူကဘယ်ဟာကိုရမလဲဘယ်တော့ရမလဲဘယ်လိုရမလဲဟူသောအချက်များအားဆွေးနွေးခြင်းဟုလက်စွဲကဆိုသည်လက်စွဲ1936လူများစုဖွဲ့လာသည်နှင့်အာသာမှုအာနေမှုဩဇာတိတ်ကမရှိမှုမရှိမှုယုံသားမှုကောက်ကျစ်မှုများပါလာကြသည်ကိုခြံထားမရပေထို့ကြောင့်အာကြီးသူကအာနေသူကိုအနိုင်မကျင့်ရန်ကောက်ကျစ်သူကယုံသားသူကိုအနိုင်မယူရန်နိုင်ငံရေးလုပ်ရသည်
ဆွေးနွေးရသည့်ပြဿနာတစ်ခုကိုနိုင်ငံရေးနည်းဖြင့်ဖြေရှင်းသည်ဟုဆိုလာလျှင်စစ်မှတ်ဖြစ်ပွားမှုအကြမ်းနီးသုံးမှုကိုရှောင်ကျဉ်ကာဆုံးဖြတ်ချက်တစ်ခုရအောင်လှုပ်ဆောင်သည်ဟုဆိုလိုသည်အတိုင်းမျိုးတစ်ခုစီမှအလုပ်ခွင်မှသည်ကမ္ဘာကြီးတစ်ခုလုံးနိုင်ငံရေးနှင့်မကင်းပေမြန်မာနိုင်ငံအတွက်မူနိုင်ငံရေးကိုအပြုသဘောမဆောင်လှသောအမြင်ဖြင့်ရှုမြင်တတ်သည့်မြမအရင်ချင်းမှုတွင်နိုင်ငံရေးသည်လူဒန်းစားတစ်ခု၏အလုပ်ဖြစ်ကာတမ်းမှန်လူများနှင့်မဆိုင်လားဟုရှုမြင်ကြသည်မြမဆိုရိုးတွင်ကျက်ဥအယောင်တိမ်တောင်တပွဲမင်းရေးကျဲသာဟုဖော်ပြကာတမ်းမှန်လူတို့နားလည်နိုင်သည့်အလုံမဟုတ်ဟုဆိုပါသည်နေ့စဉ်စကားတွင်နိုင်ငံရေးတွေပါကွာဟုပြောလိုက်သည်ဆိုပါကအပန်ငယ်စိတ်ပါလက်ပါလှုပ်ခြင်းမဟုတ်သည့်သဘောမျိုးကိုရည်ညွှန်းသည်ပရိသရိခေတ်ကမင်းအေဂရစ်သည်တန်ဦးဆံပိုင်းဖြစ်သည်ဟုသတ်မှတ်သည်ရန်သူမျိုး၅ပါးတွင်မင်းစိုးမင်းညစ်ကိုထည့်ထားပြီးဖျားရှိကိုယ်တိုင်ရန်သူမျိုး၅ပါးမှလွတ်ကင်းရပါလိုဤဟုဆုတောင်းသည်ဗမာတမိုင်းတွင်မိမိနှင့်လူမျိုးတူတူအုပ်ချုပ်သည့်ဘရင်စနစ်ကိုတော်လှန်ခဲ့သည့်တမိုင်းဟု၍တစ်ချိန်မှမရှိခဲ့ပေဘရင်သည်အများအားဖြင့်ဗုဒ္ဓဘာသာနှင့်ချိတ်ဆက်ပြီးသာသနာတရားကခံလိုကြသလိုဖျားလားဟုလည်းပွဲခံလိုကြသည်ကိုလည်းတမိုင်းတလျှောက်တွေ့ရ၏အေဝါခေရွှေရင်မြင်ရှင်အုတ်ကန်သာမာလာဆရာရိုက်တပ်ပုံတိုင်းတနင်္ဂနွေမင်းလက်ထက်မှာတတ်မှတ်ခဲ့သောမြမဝေါ်ဟာရာဒိဗေကိုဝနဘောဒနာကျမ်းတွင်မင်းကိုမျက်နှာတတ်သောကြောင့်သူတော်ကောင်းတို့ကိုမျက်နှာတတ်သောကြောင့်မြန်မာမည်ဤဟုလည်းဖော်ပြပါရှိ၏ရှင်ဩကန်တာမာလာ1967တပ်ပုံမှာမရရဲ့မနှလုံးစင်ရေးချမြန်မာမာလူသားဝါရာကပုံမူကြီးမစွာတည်ရှိသည့်ဖြစ်ရာခေါင်းဆောင်များကိုရွေးချယ်သည့်အခါမာဝီဝါများကိုလိလာကရွေးချယ်ကြခြင်းထက်ကြီးညိုလေးစားပွဲရာဖြစ်သည့်ခေါင်းဆောင်များကပုံမူအာဏာရထက်လေသည်တရားများတမှုအမြင်တွင်လည်းပကံခိကပင်ပကံညက်ကြီးတွင်လက်ထက်တစ္ဆာဆိုစီကမမြင်ရသည့်အင်အားများမှတရားစီရင်ခြင်းတန်တာရင်များတရားကိုနှက်ဆောင်သည်ဟူသောယူဆနှင့်နောင်တမလွန်တွင်စီရင်ခံရခြင်းတို့ကိုယုံကြည်ကြရာယခုထက်တိုင်တရားများတမှုအမြင်သည် institution ရှုထောင့်ထက်အနုညာတအဆင်ပြေသွားကြဖို့လိုသည်ဟူသောအမြင်ကအခြေခံရှိနေတတ်လေသည်ရှေးပြင်တို့အနေဖြင့်နည်းမြေချက်ထွင်ခြင်းများကိုပြုရာတွင်၎င်းအငင်းပွားမှုများကိုဖြေရှင်းရာတွင်၎င်းအာနာတီတာရပိုင်တွင်ခြေကံဟုတွေ့တော့ကအကြံပရံပြုမှုလေးရှိသည်ကိုလည်းဟန်တာဝရီပကုမဏိပူရရခိုင်အယုဒ္ဓယာတို့ဤဒေတာပုံမြင်များနှင့်သမိုင်းမှတ်တမ်းများတွင်တွေ့ရနိုင်သည်နိုင်ငံဟုဆိုရာတွင်လက်ရှိခေတ်သစ်နိုင်ငံများသည်ရှေးကပရိသရစ်နိုင်ငံကိုလိုနီနိုင်ငံစော်ဘားပြည်တော်များနှင့်မတူပေလက်ရှိခေတ်သစ်နိုင်ငံ Modern States သည်ဥရောပတွင်ခြေတည်ခဲ့ခြင်းဖြစ်သည်ပြည်တွင်းရေးအားဝင်ရောက်မဆွတ်ဖက်ရေးနိုင်ငံတစ်နိုင်ငံတတ်မှတ်နေမြေ၏အချုပ်ချာအာဏာတည်ချတည်ရေးတို့မှာ1648ခုနှစ်တွင်မှ Westphalia Treaty စာချုပ်ဖြင့်စတည်ခဲ့သည် 1993မွန်တင်ဗီဒီယိုညီလာခံတွင်ခေတ်သစ်နိုင်ငံများအတွက်တတ်မှတ်ရန်ချက်လေးချက်ကိုသဘောတူပေါ်ပေါက်လာသည်ယင်းချက်တို့မှာအမြဲနေသောလူထုတတ်တတ်မှတ်မှတ်မြေနယ်နိမိတ်အစိုးရနှင့်နိုင်ငံသားဆက်ဆံရေးလုပ်နိုင်သည့်စွမ်းရည်ဟူသောအချက်များရှိရမည်ဟုသတ်မှတ်သည်မြမနယ်မြေများသည်ခေတ်သစ်နိုင်ငံများအဖြစ်ယက်တီခဲ့သည်မဟုတ်ပေဗရေသရစ်နယ်မြေများဖြစ်သည်နယ်နိမိတ်လည်းတိတိကျကျတတ်မှတ်ခဲ့ခြင်းမရှိပေထေလာ2009ဟာဗေး1983မြန်မာပြည်သူတွေတိုင်းသားပြည်သူတွေနဲ့အနောက်နိုင်ငံဤမြေရှင်ပြည်သူတို့မှာသဘောတဘာဝလည်းတူညီခြင်းမရှိပေခေတ်သစ်နိုင်ငံတစ်ခုဤတိကျသောဝိသေသလက္ခဏာများမှာခေတ်ကာလလိုအပ်ချက်ရပင်သဘောတူညီလိုက်ကြရပြီးတတ်တမမတ်ဖြစ်သွားရသည်ထိုနိုင်ငံတော်ဟူသည့်စုဖွဲ့မှုတွင်ပင်ဥပဒေအရအဖွဲ့ဝင်ဖြစ်လာသူတို့သည်နိုင်ငံရေးအရပင်နိုင်ငံသားများဖြစ်ကြသည်နိုင်ငံသားတို့သည်နိုင်ငံရေးလွတ်လပ်မှုအပေါ်မူတည်ပြီးထိုနိုင်ငံတွင်မဲပေးခြင်းအစုအဖွဲ့များစုစည်းခြင်းနိုင်ငံရေးပါတီများတွင်ပါဝင်ခြင်းစသဖြင့်နိုင်ငံရေးရာများကိုပြုလုပ်နိုင်ကြသည်တို့ရာတွင်ထိုအချက်များနှင့်ပြည့်စုံတိုင်းနိုင်ငံဟုသတ်မှတ်၍ရပြီဟုလွယ်လွယ်မတွေးစီလိုပါအခြားနိုင်ငံများကနိုင်ငံဟုသတ်မှတ်ခြင်းဟူသည့်အချက်မှအနည်းငယ်ရှုပ်ထွေးသည်ဥမာအားဖြင့်ပါလက်စတိုင်းသည်ကုလသမဂ္ဂတွင်တက်ရောက်သူဖြစ်တည်ရှိတော်လဲနိုင်ငံတိုင်းကနိုင်ငံဟုမသတ်မှတ်သေးပါကြ။ထို့တူပင်မြောက်ပိုင်းစိုက်ပရက်နှင့်တိုင်ဝမ်တို့ကဲ့သို့သောနိုင်ငံများ၏အခြေအနေကလည်းနိုင်ငံတိုင်းကနိုင်ငံဟုသတ်မှတ်ခြင်းမရှိသေးသည့်
Let me join the Dishini de Nangan de Fado Stato e Pitti Mune Pateka, Yinkons Yamia, she de go Tau Pia Nai Madi, Nelson, Natal Nasato. Muda do to eat a table, knit, send to Dondo Sagalomia. Ruto lay drain towe do sarent Korean Bawinidima, Nation are the cha table prince or jet, the cha machine, stay garo, the cha she de who ye tadi. To popia chedrin bowing the ghetto nation go. Mio mio, prince on nijadi so di caro, mandro, mandi. Now said break out checka. Nanga ego, muda lu do pin, since are you mea nai hoodie. The body am you gout check go let we are the two since are gemma. A shallow, a shallow. Over simplifying since are chep pity. A muda lu do so di ma. Midi yago, so lo the less of the case ago mu. Pina shemiaga, mio mio prince o jadi ga, mandi. Japaga, Nang and Nang and Duyego, Chart and Nang and Ga, we may show you Mua Raja. Nang and Nang and so digo, Dijazwa, Tamma Yale, and Man Ludi, To Dole, Tamma Ke Chayadi, Doyadri. Muda Lu do so dima, Nang and Gedo, Uri, Tamma Chapin, Disautado, a yam hope. Muda Lu do hoodi, Lu do is a dreamma, Poho beauty sautajin pedalo, and Muda Lakana hoodi. จนตรงใจใจเพื่อนเดียวนี้ดอกต้นไม้มีมาตัดสินลูมุยยาตีสาวเช่นเดียพี่ตีทิ้งนัทเอาเช่ตอนนี้สุดอ่ะต้นไม้อัฐายยิ่งจะมุ่งเชิงเพียงใส่เช่นเสด็จทาร์ดลูดูจีพี่ตีตัวพี่เวพี่น้าเชื่อมีอาการต้องเสด็จเจ็บเพื่อนสุดเช่นมีมีกูจีบีมีดาลูดูฟูดีนั่งยี่ยาเทสินสายลาอ่างแต่ต้นไม้ไม่ใช่หู เปล่าสูเช่นดีอภิปมันเบอลาดียาโกลูมิโอมิโอบาดายมิโอมิโอกาเจเบมิโอมิโอพุ่งจะนายดอเล่แต่แม้อาเพียงลาดีพี่สีวิชูโกรอลูดายตีจับบาดีปีนี้สายาพุ่งสูเช่นยานในใต้สายมีมติตีใจเอาอลาดียานาเจมูเน่เปล่าเช่นมูโรโกตู่ใจจานเนตู่เปล่าสูเสด็จทางดีที่ลูดายนาเล่จ่าเลยดีมิโอตาอีวาราสูดีมาลูมิโอลูจู อเมริกาดูวอร์เนชั่นตะคุดีลูดิอาอีเอตุนตันยาไอเดนติตี้พิมพ์มุดเรื่องเช็คแคมเปกาเยี่ยบาดีใส่ไปตะคุพิธีหูดอยูซาพิธีหูอพยพอาพิ้นโซเชมาดีเนชั่นโซดีอปอมอร์แอนวารีอเมริกาชิดอนยาเลมีมาในงานดีอเมริกาอยู่ด้านในงานมอร์แอนฮาวดีเจย์ยักษ์สาวเจย์ลุงมุดที่สาวเจย์วารานีซาดีติงเกจ้าอเมริกาจีบามีซาเยดู ประเทศมาโซเนชั่นโซดีตบอโกอากาอายุเปล่าบามีเนชั่นโกตีมาดาเนชั่นอลลิซึมโกควีชานาเลนามีเพียบบาดีเนชั่นโซดอซากาดีลาตินซากานาทิโอมาลาดีตูเน่เซนดูดอซากามากรีซากาเอทโนสเพียดีมวยดีโซดอเทเบมิโอเพียดีเปลี่ยนเดซากาลองฮางเนชั่นโซดีมามวยเชน อาเซียนตั้งมาเช่นมิวเซ่มิวซาควีเจนนายเงี้ยซาดิมีซาดิเจเบมยาโกสามดีเอทเนคอสโซดีกรีซากามาอายุสเวตมูเกะกาทูดูมยาฮิเจมูเนทงจางเกะดูมยาอสุสุพีนิทานอลูมยาซาดิทบอมยาโกโซโลดีซาลิสนัทเอาหน้าซาตองและชีคิดด้วยมีมาโลเนชั่นโกอเมียวตาลูทูลูมิโอนายเงี้ยซาดิเพีย ภาษาเปลี่ยนได้ดีเนชั่นอลโกมีดาเซนนายเงี้ยเซฮูภาษาเปลี่ยนได้ดีเอทนิคโกตายินดาลูมิโอซาดิเพียภาษาเปลี่ยนได้ดีตัวต่อเนชั่นเนสเทโกยอบยอดีเลตัวยาได้ดีชูนายเทนเนชั่นส์โกกูลาตัมกาฮูโซดีกูลาฮูดีมีข้าวตามยาพิเศษเพียมีข้าวตามยาอีสุพเพฮูดอตบอพิเศษตัวต่อและด้วยด้วยนายเงี้ยมีกาสุพเพเนจิมพิเศษ ป่วยดีๆจะจับยาลิกับว่าสิเกิดตัวเช่นนี้มิวถ้าแม่ไม่พิจารณาดูดีอีกด้วยนายเงี้ยมีอาซีแมนแข่งกันตัวสุยามยาสุพเพจ้าเจนดาพิเศษดีมิวดาลูดูส่งบาดอนายเงี้ยดีเลยกูจะพิมพ์มือตะคุดายาดีนายเงี้ยกำลังมีกาเซลล์สุพเพดอสุพเพพิเศษอเมริกันพิรังสุโกยูไนเต็ดสเตทส์สุขอบีมีมาบาดาดูใจยาเปลี่ยนโซลีนิยต่อนายเงี้ยมีหูเป็นบาดาเปลี่ยนยาเบมี อินเดียเดต้าดีมิซิมาเดต้าพิบีประมาณโลกกว่ายองจีอาปูดาพามีแต่เพียงสวบายกาลาทูเดต้าเขมยาโกมีเมียตุเมียตุมหกกุลาหุขวอแค่หันจูบาดีสายดู
တကယ်ကနိုင်ငံရေးဝဟာရများသည်နိုင်ငံပေါ်မူတည်၍အယူအဆနည်းငယ်ကွာသွားတတ်သည်ဥရောပတွင်နိုင်ငံတော်တော်များများမှမကွဲပြားလာသောလူမျိုးတစ်မျိုးတည်းသာရှိသောနိုင်ငံများဖြစ်သည့်ဥပမာဂျာမနီပြင်သစ်နိုင်ငံများကဲ့သို့လူမျိုးတစ်ခုတည်းကအလွန်များပြားကြီးစိုးသောနိုင်ငံများဖြစ်သည့်ထိုနိုင်ငံများတွင်မျိုးသားအဆင့်နှင့်နိုင်ငံတော်အဆင့်ဟုသောစကားအသုံးနှုန်းသည်အလွန်မကွာခြားလာပြီးထို့အပြင်ခေတ်သစ်လူပြောများနေသောမျိုးသားရေးဝါဒဆိုသည့်စကား၏မူရင်းမှာလူမျိုးတစ်ခုကိုနိုင်ငံတစ်ခုစုဖွဲ့ရန်ကြိုးစားခဲ့သောဥရောပကိုအခြေပြုသည့်လှုပ်ရှားမှုဖြစ်သည့်မျိုးသားနိုင်ငံများ၏မြစ်ပြားခံရဥရောပတွင်နိုင်ငံနှင့်မျိုးသားလူထုသည်များစွာကွာခြားခြင်းမရှိလာပြီးထို့ကြောင့် United Nations ဆိုသောစကားတွင်ပါဝင်သော Nations သည်နိုင်ငံတစ်ခု၏လူထုတစ်ခုလုံးကိုပင်ခြုံငုံကာခေါ်သောသဘောမျိုးဖြစ်ပါသည်။ဥရောပလက်ဝဲလက်ရာနှင့် American လက်ဝဲလက်ရာအသုံးနှုန်းမတူသလိုပင်စကားလုံးတူသော်လည်းအခေါ်အဝေါ်အထိပ္ပယ်ကိုတိကျကွဲပြားရန်လိုသည်။ထို့ပြင် American ကဲ့သို့နိုင်ငံများမှမူတမူထူသောဖွင့်ဆိုချက်ရှိပြန်သည်။သူတို့နိုင်ငံမှာကမ္ဘာရဲ့ရဲမှရွှေ့ပြောင်းလာသူများ၏နိုင်ငံဖြစ်သည်ထိုနိုင်ငံများမှာ melting pot စွပြုတ်အိုးတစ်ဖွဲဖြစ်ကြသည်မူလရှိသောဌာနေတိုင်းသားများကိုဖိနှိပ်ထားပြီးတစ်ဖက်ကရောက်လာသောအခြားနိုင်ငံများတွင်မွေးဖွားလာကြသူများကသူတို့ယဉ်ကျေးမှုများကို American ယဉ်ကျေးမှုအတွင်ပြောင်းဝင်စေချပြီးပေါင်းစည်းသွားကြသည်ထို့ကြောင့်အချို့သောအမေရိကန်နိုင်ငံ၏မူဝါဒများသည်အခြားနိုင်ငံများနှင့်မတူညီနိုင်သည့်လက္ခဏာရှိသည်ထို့ကြောင့်နိုင်ငံများတွင်ရံဖန်ရံက nation ဟု၎င်း ethnic ဟု၎င်း race ဟူ၍၎င်းသုံးနှုန်းခြင်းသည်နိုင်ငံကို၎င်းလူမျိုးကို၎င်းလူမျိုးစုကို၎င်းရောနှောကခေါ်ဝေါ်ခြင်းဖြစ်နိုင်သည်ဆာဘက်သောအခါမိသည့်အရာကိုဆိုလိုသည်နည်းဆိုသည်ကိုအတိအချာခွဲခြားဖတ်ရန်လိုပါသည်တစ်ဖက်တွင်အမျိုးသားစုံရှိသောအချို့နိုင်ငံများကစွပြုတ်အိုးတပွဲအားလုံးကိုရောကြုံမနေဘဲတီးရွက်စုံတုပ်ပကံဆလတ်ဘောက်ကဲ့သို့စုံလင်သလိုထင်ရှားကွဲပြားနေသည့်ပုံကိုဖော်ပြချပါသည်ထို့ပြင်အရေးကြီးသောနိုင်ငံ၏အသုံးနှုန်းများကိုဖော်ပြလိုပါသည် ethnic လူမျိုးစုလူများစွာသည်မိမိတို့၏မျိုးစွေကိုခြေခံ၍ထိမ့်သိမ်းဆောက်ရှောက်ရန်မျှော်လင့်မှုခံရသောယဉ်ကျေးမှုအမှတ်သင်္ကေတများရှိကြသည်။ယဉ်ကျေးမှုသည် institution ညာနာဆောက်အုံနှင့်မှတစ်ခုဖြစ်သည်။မွေးဖွားသည့်ကာလမှတည်ယူရရှိကာကြီးပြင်းလာခဲ့သည့်ယဉ်ကျေးမှုတစ်ရပ်ကိုခြေခံကမိမိ၏ဘဝပုံစံ၊လူများနှင့်ဆက်ဆံသည့်ပုံစံစသည်တို့ကိုဖွံ့ဖြိုးပြောင်းလဲစေသည်။မျိုးရိုးစင်တန်မှုနှင့်ယဉ်ကျေးမှုကိုအခြေခံသည့်ချိတ်ဆက်မှုရှိသောလူအုပ်စုကိုလူမျိုးစုဟုခေါ်ရသည် Indigenous ဌာနေတိုင်းရင်းသားဒေသတစ်ခုတွင်ကြာမြင့်စွာနေထိုင်ခဲ့ကြပြီးဘဝနေထိုင်မှုနှင့်ကိုယ်ကွယ်ယုံကြည်မှုများကထိုဒေသနှင့်တွဲဆက်ကန့်ညီနေသည့်လူနည်းစုကိုမူဌာနေတိုင်းရင်းသားဟုဆိုသည်စင်တူသောသဘောရှိသည့်တိုင်းသားဆိုသောစကားလုံးသည်1920နောက်ပိုင်း GCP ၏အသင်းဝန်သားနှုတ်လှုပ်ရှားမှုများမှပုံမလူသုံးများလာသည့်တိုင်းသားဟူသည့်ဖော်ပြချက်သည်လွတ်လပ်ရေးကြေညာစာတမ်းတွင်နှစ်နေရာပါခဲ့သည်တစ်ဖက်ကလည်းတိုင်းသားလူမျိုးများဆိုသောစကားအသုံးနှုန်းသည်ရှုပ်ထွေးမှုရှိက2008ဖွဲ့စည်းပုံတွင်ပင်ရှင်းပြဖွင့်ဆိုခြင်းမပြုခဲ့ပေ Nation အမျိုးသားစုအမျိုးသားလူထုအမျိုးသားစုများအမျိုးသားလူထုများသည်မိသည့်ကာလကပေါ်ပေါက်လာသည်နှင့်ဆိုသည့်အချက်ပေါ်အမြင်များကွဲပြားကြသည် Primordialism ခေါ်ပဝေသနီမှအခြေတည်ခြင်းအယူအဆအရလူမျိုးစုများသည်လက်ရှိမြေနေရာတွင်နှစ်ပေါင်းများစွာနေခဲ့ပြီးထိုရေမြေတို့ကိုထိုလူမျိုးစုသွေးမှပေါက်ပွားလာသူများသာပိုင်ဆိုင်သင့်သည်ဟုဆိုသည့်လူဟု၍စဖြစ်ကလေးကဒီနေရာတွင်နေလာသည်ဟုသောအယူအဆမျိုးဖြစ်သည်ယခုခေတ်ကမ္ဘာတွင်မူထို primordialism ယူဆသည်လူမှုရေးအရမနုဿဗေဒအရမျိုးရိုးဗီဇဇီဝပညာနှင့်သိပ္ပံပညာအရတောက်ခံမှုမရှိသလောက်နည်းသွားပြီဖြစ်သည်တို့ရာတွင်ထိုယူဆတွင်လည်းစဉ်းစားစရာချက်များရှိသည်ဥပမာအားဖြင့်သူဒေသနာချို့တွင်ခလိင်ကံများသည်ပင်မိမိတို့နှင့်အမျိုးတူသောပုံစံတူသောလူများကိုပုံမနှစ်သက်ကြောင်းကိုတွေ့ရသည်ကယ်လီ2005Benedict Anderson ကအမျိုးသားစုသည်လူသားတို့၏စိတ်ကူးအခြေပြုအာရုံပြုကာတိစောက်ထားသောလူတိုင်းဝိုင်းနိုင်ငံရေးအတိုင်းမျိုးဖြစ်သည်ဟုဆိုသည့်စိတ်ကူးဖြင့်ဆက်ဆက်ထားသောလူတိုင်းဝိုင်းဟုဆိုနိုင်သည်ခေတ်သစ်ကာလပုံနှိပ်ရင်းရှင်စနစ်မှတဆင့်မျိုးသားရေးဝါဒပေါ်လာမှုကိုဦးစားပေးရှင်းပြသည့် Anderson 1983
Tosin gala tonga do you sadi, Urobanang and yatra mandole, a chananga and yatra, piwa shimpianaji, machibe, a to the pin, a she die, mutae, same yadi, and onang a mortem yago juga, taulang ladi, who the Uroba behobu. Eurocentric you sagole, Saint Koyan lodi, who taupianai madi, topi, in jemune badadia e bamugole, tedwin shimpiamu anedi, mutae wara, mumio e maduni boni, mutae ze. ဒီဆောင်မှုကွဲပြားခြင်းများကိုရှင်းပြခြင်းမရှိပေအားကောင်းသောရှင်းပြချက်ကမြို့သားဤဖြစ်တည်မှုအတွက်၎င်းစီရင်မြေပုံနှင့်ပြတိုင်းများ၏အရေးအရာကိုထင်လင်းစေခြင်းဖြစ်သည်အားနက်စ်ကောင်နာကမှုမြို့သားစုများသည့်မော်ရန်ကာလာဘော်ယူဆလူမှုရေးရာဒီဆောင်မှုတစ်ခုသာဖြစ်သည်ဟုဆိုသည်သူယူဆရဆက်မှုတော်လိုင်းဖွင့်ပြမှုများနှင့်အတူမြို့သားလူထုများဖြစ်တည်လာကြပြီးဆက်မှုလုပ်ငန်းများထွန်းကားလာသည့်မော်ရန်ခေတ်နှင့်အ
ီလက်မှရှောင်ပြေးခဲ့ရသူများဖြစ်သည်သူအယူဆပြဿနာကမော်ဒန်ကာလပေါ်ခေတ်သစ်လက်နက်နိုင်ငံကိုအဓိကအခြေခံကြသောမြို့သားယူနစ်အဖြစ်ယူဆခြင်းဖြစ်သလိုနိုင်ငံအတွင်းမှကွဲပြားသွားသောလူမျိုးများယဉ်ကျေးမှုများနှင့်သမိုင်းများကိုတိတ်မချုံငုံမိပေထို့ပြင်သူအယူဆကလည်းမော်ဒန်ခေတ်ဥရောပကိုအခြေပြုနေသောအယူဆဖြစ်သည့်အတွက်မြန်မာပါဝင်အချို့နိုင်ငံများ၏မြို့သားရေးစိတ်ပေါ်လာမှုကိုအပြေအဝရှင်းပြနိုင်ပေAnthony D. Smith ကမူအမျိုးသားစုသည်ရှင်ရင်းစွဲလူမှုရေးဆိုင်ရာယဉ်ကျေးမှုဆိုင်ရာဖြစ်ရပ်များမှထွန်းကားဖွံ့ဖြိုးလာသည့်အတွက်တင်ကေတသဘောဖြစ်သည်ဟုဆိုပါသည် Smith 1998သူယူဆကမျိုးသားလူထုများ၏ယဉ်ကျေးမှုကွဲပြားချက်စုပေါင်းသမိုင်းကြားမတူညီသောဒေသများ၏ဖြစ်တည်မှု Globalization ကမ္ဘာလှိုင်းများကိုခြုံငုံမိသည့်အယူဆဟုရှုမြင်နိုင်သည်ပြန်ခြုံပြောရရင်အမျိုးသားလူထုတွေဘယ်လိုဖြစ်လာသလဲဟုရှုမြင်သောပညာရှင်များစွာရှိသည်တို့ရတွင်အမှုပညာဆိုတာဘာလဲဆိုသည်ကိုပညာရဆိုင်ရာရှင်းပြဖွင့်ဆိုမှုများမတူသည်ကိုကြည့်ပြီးအမှုပညာဆိုတာလူအနေနဲ့မသိနိုင်ဘူးဟုပြောခြင်းကမသင့်တော်ပေမျိုးသားလူထုတစ်ခုသည်စိတ်ပိုင်းဆိုင်ရာအပြင်ချိတ်ဆက်နေပြီးတယုတ်တညာတူသည်ဟုခံစားကြသောတမိုင်းတူကြသလိုစင်တူဆက်သွယ်နိုင်သည့်ဘာသာစကားနှင့်ရင်ကျဲမှုဝေးမြချိတ်ဆက်လျက်ရှိသောဒေတာတစ်ခုကိုအခြေပြုသည့်လူထုပင်ဖြစ်သည်လူမျိုးစုနှင့်ရှင်လင်အမျိုးသားလူထု၏အုပ်စုရပိုင်ခွင့်များကိုမိမျှစီယုံထိန်ထိန်တနည်းဆိုသည့်စွမ်းရည်မှလွန်စွာတာလွန်မြင့်မာသည်ပုံမိုလွယ်ကူသည့်ဖွင့်ဆိုချက်အနေဖြင့်အမျိုးသားလူထုဟူသည်နိုင်ငံ၏ယူနစ်တစ်ခုရပိုင်ခွင့်ကိုအတူတကွစုပ်ကိုင်ထားသည့်လူမှုဆက်ဆံရေးဟန့်ချက်ဆိုရှယ်ဟာမိုနီကိုမျှဝေသောလူမျိုးစုတစုသို့မဟုတ်တစ်ခုထက်ပိုသည့်လူမျိုးစုများဟုစာရေးသူကဖွင့်ဆိုလိုပါသည်ဤအကြောင်းအရာပေါ်အယူဆကဘာကြောင့်အရေးကြီးပါသနည်းမြို့သားလူထုတစ်ခုသည်ကိုယ်ကျမကိုလွတ်လပ်စွာဖန်တီးခွင့်ရှိလေသည်စိတ်ဆန္ဒရှိပါကမိမိတို့မြို့သားစု၏လူမှုရေးရာခံစားချက်ခံစားချက်ရေးရာချိတ်ဆက်မှုများအခြေပြုကမိမိတို့နေထိုင်လိုသည့်လူမှုဖွဲ့စည်းပုံစနစ်ကိုမိမိတို့ဘာသာဖန်တီးကြရန်အခွင့်အရေးရှိသည်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရစေ။ကျေးဇူးတင်ပါတယ်ရှင်။ကျမတူတာပါ။